ကျွန်တော်မြဲပြောပါတယ်ဘာဖြစ်နေမှန်းကျွန်တော်မသိဘူးအကယ်ဒမီပြီးတာပဲဘာဖြစ်တယ်လို့လဲကျွန်တော်ပြောပြတာတကယ်မမှန်ကကန်နဲ့ပေးသနဲ့ထပ်တူကြတဲ့ဟာကိုလည်းကြည့်တတ်နေတာပဲအဲ့ဒါတွေရွေးပြလိုက်ပြီးနေတဲ့ဟာအခုသူမျိုးပေါ့အစအဆုံးအခုကဒီအောက်ခြေနေစအပေါ်ထိလိုက်ပြီးတော့ညှိနှိုင်းပြီးတော့အကုန်လုံးဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေလိုက်ပြီးတော့တောင်းပန်ယူကျူးပြီးတော့ဒီတဲ့ဇုံဝင်ပြီးတော့ကျွန်တော်ကလိုအပ်မဲ့အနေအထားမျိုးဖြစ်နေတယ်အရင်ကလိုမျိုးတွေးနေလို့မရဘူးအရင်ကပြီးရောဆိုမရဘူးအဲ့ဒါလေးတွေကနောက်ဆက်တဲ့ပြဿနာလေးရရှိတော့ကျွန်တော်တို့ကလည်းရုပ်ရှင်ချက်တာတို့ရုပ်ရှင်တန်ခိုးစင်ရှိတာတို့ဒါတွေကအတူတူပဲလေအကုန်လုံးကသို့သော်လည်းကိုယ်ကလည်းဒီဘက်မှာစီးပွားရေးနဲ့ producer လည်းအများကြီးဒါမကောင်းဘူးလေဦး producer အခုတယောက်ဆိုရင်ဆုံးရှုံးသွားပြီသူဇာကလေးကမကောင်းဘူးလည်းမဟုတ်ဘူးသို့သော်လည်းခရီးတွေကြောင့်သူဆုံးရှုံးသွားတော့တင်တဲ့ဇာကမှလည်းအကယ်ဒမီနဲ့ပတ်သက်တဲ့ခရီးကြောင့်မလို့တင်ဖို့တွေ့ဒုက္ခကြောင့်နေပြီအဲ့မှလည်းမင်းသားလေးတယောက်ကလည်းသူ့ရဲ့ဟုတ်လားပူပြီးတော့အောင်မြင်မဲ့ဟုတ်လားဇာကလေးမှအဲ့လိုခရီးတွေတရားထဲမှာသူလည်းတစ်ခွက်ရောက်ရှာတယ်အဲ့ဒါဒီတွေကမကောင်းဘူးပေါ့အရင်တော့ရိုးခရီးပဲရှိတယ်လေအခုကတော့ effect တွေပါပါလာတာပေါ့ဟိုခုနှစ်တပတ်ဆယ်ရက်ပြင်ပြီးသွားမှာပဲလို့ဆိုပြီးတော့ငြိမ်ငြိမ်လေးလို့တော့မရတော့ဘူးသူကတနေ့ကလည်းကျွန်တော်တို့ဟိုတွေ့လိုက်ပါတယ်ကျွန်တော်တို့ဟိုဟာမိမိမွေးမွေးသချင်းဆိုတဲ့အချိန်မှာဒဏ္ဍာရီမှာအနောက်ကကျွန်တော်ရုပ်ရှင်စီရဲ့ဥပဒေကိုယ်စင်ဝိုင်းပုံပါလို့ပိတ်ပြီးပါပိတ်ပြီးပါဝိုင်းဟောကြတယ်ဟဲ့အဲ့ဒါကိုဆိုတော့ effect တွေဖြစ်လာနောက်တစ်ခုကလည်းရုပ်ရှင်စီရဲ့ဥပဒေကဒီအကယ်ဒမီခရစ်မှာသူကဟောဥက္ကဋ္ဌသာဖြစ်တယ်အကယ်ဒမီဘုတ်ကမှသူငွေပါခွင့်မရှိဘူးစိုးပဲပါငွေမရှိဘူးသူဘာမှတော်ပြီးလုပ်ပိုင်ခွင့်မရှိဘူးနောက်ဆုံးသူအကယ်ဒမီညမှာသူမိန်းကုံးပြောပြီးစဉ်းစားချင်မှာဘယ်သူတွေရမလဲဆိုတော့သူတစ်စီးမှမသိဘူးသို့တော့တော်တော်ခံရတယ်အဲကြောင့်မလို့ဥက္ကဋ္ဌတောင်းယူထားပြီးတော့အကယ်ဒမီမှာသူဘာမှပါပတ်သက်မှုမရှိတာလည်းတဘာမှမကြောက်ဒီ flexible ဖြစ်တဲ့အဖွဲ့နဲ့ဟောဒီတရားသေးစုခိုင်းတဲ့ဖွဲ့နှစ်ဖွဲ့ပွဲပါနားလည်ရမှာတော့ဒီတရားသေးစုခိုင်းတဲ့ဖွဲ့တွေကနားလည်ရတယ်သူတို့စုခိုင်းလို့လုပ်ခဲ့ပြီးပြီဟုတ်လားအခုလိုအဆင်ပြေပြေမှုတွေနဲ့ဒီအမားယွင်းတွေနဲ့ဖြစ်နေပြီအဲ့ဒါကိုနောက်လို့မဲ့အဖွဲ့တွေပုံမှာဒါနောက်လို့မဲ့အဖွဲ့တွေဆိုတာကလည်းဘာလို့လာလုပ်ရတာလဲကျွန်တော်တို့ဘာလို့ဝင်ပါရတာလဲသူတို့အောင်မြင်တယ်ကျွန်တော်တို့ပါစရာအကြောင်းမှမရှိဒီလောကရဲ့ဒီအကောင်အဆိုးအကြောင်းအကျိုးဟုတ်လားဒီခရစ်တွေကိုပုံပြီးစိတ်ပူတာအကယ်ဒမီဘုတ်ဖွဲ့လူတွေထက်ကျွန်တော်တို့ပုံစိတ်ပူကျွန်တော်လိုစိတ်ပူတဲ့သူတွေအများကြီးရှိဘာဖြစ်လို့လဲဆိုတော့ဒီလူတွေဟာရုပ်ရှင်လုပ်ငန်းမှာငွေကြေးမြောင်များစွာရင်းနှီးမြှုပ်နှံထားသူတွေဖြစ်တယ်ဒါသိကြပါပြီအဲ့တော့ကျွန်တော်တို့ပုံစိတ်ပူကျွန်တော်တို့ရုပ်ရှင်တွေအများကြီးဆောက်ထားတယ်ဒီလောကပြတ်သွားလို့မရကျွန်တော်ပုံစိတ်ပူသူတို့ကတော့ရုပ်ရှင်ကိုချစ်လို့တန်ရုံနဲ့ရှိလို့ရုပ်ရှင်လောကအတွက်ဒါဝင်ရောက်ကူညီပေးတယ်ဆိုရင်ဒါကျွန်တော်နဲ့အတူတူပဲဒါကျွန်တော်မနကူအရင်ရှိတဲ့စိတ်ဒါမှကျွန်တော်အခုဖြစ်နေတဲ့ဟာကကျွန်တော်လောကမှာထပ်ပြီးတော့ဒီလောကကြီးအတွက်ကျွန်တော်တို့စီးပွားရေးတွေလုပ်တာရင်းနှီးမြှုပ်နှံမှုတွေလုပ်တာအဲ့အတွက်ကျွန်တော်တို့ဒီလောကပြင်မှာပုံပြီးစိတ်ပူတယ်ဆိုတာကိုလည်းတော့ပြောချင်တယ်ကျွန်တော်တို့ကတော့အခုအဓိကတော့ကျွန်တော်ဝင်ပါမယ်ဆိုလို့ရှိရင်တော့တေဥဆောင်လော်ရဲ့ဒီဟိုအမျိုးသားဇက်ဆောင်စုနေရာပဲကျွန်တော်တို့ဝင်ပါမှာပေါ့ဒါမဲ့သို့တော်လည်းကျွန်တော်ဖြစ်ချင်တာတကူကကျွန်တော်မျိုးသားဆက်ဆံမှုဝင်ပါတယ်အမျိုးသမီးဆက်ဆံမှုရှိတယ်ဇက်ပုဆက်ရရှိမယ်ဟုတ်ပါပဲဒါပေမဲ့သူတို့တွေလည်းကျွန်တော်တို့က motivation တွေပေါ့ကျွန်တော်တို့က motivation တွေမမှန်ကန်ကန်လေးဖြစ်လာအောင်ဟာသူတို့ဒီနေ့ပို့ပြီးအာရုံစိုက်လာနိုင်အောင်ကြည့်ကျွန်တော်တို့2018မှာဖြစ်ခဲ့ပြီးပြီနော်2020မှာပြီးမယ်2019အတွက်ကျွန်တော်တို့ဘလူလေးလှုပ်ကြအောင်ဘာညာဆိုတဲ့ခါလေးတော့ကျွန်တော်တို့ကတိုက်တွန်းပေးဖို့လိုတယ်ပြပလူတွေပဲခေါ်လိုက်ကောင်းမလားဆိုတော့ဘယ်နားတွေခေါ်မလဲဆိုတော့ရေးကြည့်တာပေါ့နော်ဘာလို့လဲသူတို့ကဟိုအင်္ဂလိပ်စာတန်းထိုးတော့ကြည်ကြမှာပေါ့ပြီးတော့ကျွန်တော်တို့ရဲ့တေဥဆောင်တွေဘာတွေသူတို့ကောင်းလားမကောင်းလားဆိုတော့သူတို့သိနိုင်ပါတယ်ဒါပေမဲ့အဲ့ဒါလေးတွေကလည်းလူအိုင်တော့ခွာမဲ့သဘောရှိတယ်ဒါလေးကတော့လေဟိုဟာဒီတဲ့ပုံပြီးမှန်ကန်မယ်ဒီတဲ့ပုံတိကျမယ်ဆိုလို့ရှိရင်တော့ဟိုဖြစ်အောင်လုပ်အောင်ပါပေါ့ကျွန်တော်တို့ရုပ်ရှင်ကာရကကျွန်တော်တို့ရဲ့ experience ကဒါရိုက်တာရဲ့တေယုဆောင်ရဲ့မင်းသားမင်းသမီးရဲ့စုဖွဲ့ပြီးတော့ဘလို့ဇာတ်လမ်းမျိုးရိုက်တော့မယ်ဆိုရင်အဲ့ဇာတ်လမ်းကိုကျွန်တော်မသိပေမဲ့ဒီဇာတ်လမ်းကဘယ်လောက်ထိကောင်းနိုင်လဲဆိုတော့စဉ်းစားလို့ရတယ်လို့မျိုးပဲအကယ်ဒမီအဖွဲ့မှာပသူတွေပသူတွေနဲ့ရွေးလိုက်လို့ရှိရင်အကယ်ဒမီကဘယ်လောက်ထိကောင်းသွားနိုင်လဲဆိုတော့ဟိုအတွေ့အကြုံမျိုးတွေကျွန်တော်မှလည်းရှိတယ်အနောက်သဘောအကယ်ဒမီအတွက်ကတော့ကျွန်တော်တို့ဟိုတေချာကတော့2018ထက်ကျွန်တော်တို့ပို့ပြီးတော့ဟိုတေချာမှုရှိမယ်ပြီးတော့နောက်ပြီးတော့ခိုင်မာမှုရှိမယ်
နောက်ဆက်ချက်မှာဖြစ်သွားတဲ့အဓိကအချက်တွေကတော့ကျွန်တော်တို့ခုနပြောတဲ့ကျွန်တော်တို့ဒီ Academy ရွေးချယ်ရေးအဖွဲ့တွေကဒီစိတ်ထဲမှာရှိတဲ့ခုနသေယုတ်ဆောင်နုပညာကန္ဓာဆိုတဲ့နောက်ပြီးတော့အပေါ်မှာပဲအခြေခံပြီးတော့သူတို့ကဒီရွေးချယ်ခဲ့တာတွေကျွန်တော်များတယ်လို့ကျွန်တော်မြင်ပါတယ်ဒီခက်မှာတော့ဒါမျိုးတွေမရတော့ပါဘူးကျွန်တော်တို့ကဒီချိန်မှာတော့ကျွန်တော်တို့ကဒီဈေးကွက်အခြေအနေရရောပေးသက်အခြေအနေရရောနောက်ပြီးတော့ကျွန်တော်တို့ရဲ့အနုပညာဒီရုပ်ရှင်လောကကိုတကယ်ကိုအဆင့်မြင့်တင်ပေးနိုင်မယ်အနေထားမျိုးတွေရောပြီးတော့လူတွေအားလုံးအေးသက်တွေကိုလုံးသဘောကျနှစ်ချိန်မယ်ဆိုတဲ့အကြောင်းအရာတွေကိုခြုံငုံစဉ်းစားပြီးတော့2019ရဲ့ဒီ Academy စုကိုစဉ်းစားဆုဖြတ်ရမှာဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်ပရိသတ်တွေရဲ့စကားလက်ဆောင်ကတော့ကျွန်တော်အခုရုပ်ရှင်ကိုစောက်တာရှိတယ်စောက်တော့ဆိုင်ဖွင့်လာတာရှိတယ်ပြီးတော့ကျွန်တော်ပန်းလဲရောင်းတယ်ဇက်ကားလည်းတစ်ခါတည်းရိုက်တယ်ကို2019အတွက်ကျွန်တော်ရှိရှိတဲ့အချိန်တွေကမရရအောင်ဒီ Academy အကဲဖြတ်မှာထက်ထက်ဝင်ဝင်ပါပြီးတော့ကျွန်တော်တို့ပိတ်သက်သဘောကျအကောင်းဆုံးနဲ့အောင်မြင်ဆုံးဖြစ်အောင်ကျွန်တော်ကြိုးစားပြီးလုပ်သွားမယ်လို့ကျွန်တော်ပြောချင်ပါတယ်